အားလုံးပဲမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒါကျွန်တော်တို့ဒါစနေနေ့ဒီတစ်ပတ်စနေနေ့ညမှာတော့ဒါဥရောပထိပ်တန်းအထူးသဖြင့် Premier League ပွဲတွေက Super Sunday ရှိတဲ့အချိန်မှာတခြား League ပွဲစဉ်တွေရဲ့ပွဲတွေကန်နေ La Liga ရဲ့ပွဲစဉ်အချို့La Liga ရဲ့ပွဲစဉ်အများစုက Super Sunday မှာကန်မယ် La Liga ပွဲစဉ်အချို့ City ပွဲစဉ်အချို့နဲ့ဒီဘက်ကပြည်သစ် League ပွဲစဉ်နဲ့ဒီနောက်ဆုံးပွဲအပါဝင်ဒါဖလားဘူလူပွဲတွေလည်းကံခဲ့ကြတယ်ဒါအထူးသဖြင့်ဒါပြစ်သစ်လေးမှာဆိုအားလုံးစိတ်ဝင်စားတဲ့ခီလီယန်အမ်ဘပ်ပေနဲ့ဖရီစိတ်ဂျာမန်ရဲ့ဒါကွန်ထရက်စာချုပ်ကတကယ့်ကိုဟောတဲ့အချိန်မှာပွဲမတိုင်မီမတ်ပေါ်မတ်အသင်းကလက်ရှိမှာဒါပွဲစဉ်နောက်ဆုံးမတိုင်မီမှာသူတို့ကအောက်ကအသင်းပေါ်အောက်ကအသင်းကသူကဒီစိတ်အထီးရနဲ့သူတို့ကဒီဘယ်လိုပြောမလဲရမတ်တူ good different နဲ့အချိန်ကြီးကောင်းနေတယ်အဲ့ချိန်မှာပဲမတ်နေမတ်နေနဲ့ဒါဒီနေ့ပွဲမှာစိတ်အတည်ရထပူမညံ့နဲ့ရလက်မျိုးရရင်ပဲဖြစ်ဖြစ်မရှုံဘူးစိတ်အတည်ရမနိုင်ဘူးဆိုသူတို့ဘက်ကအချိန်ကြီးကောင်းနိုင်တယ်ဒါမဲ့လည်း PSG ကအဓိကကစားသမားတွေပါတယ်နေမာမက်ဆီကီလန်အမ်ဘပ်ပေပါတယ်ဒါအဓိကကစားသမားတွေလူဆုံးပါလို့နောက်တန်းမှာလည်းဆာဂျူရမ်ဘော့စ်လည်းပါတယ်ပွဲကတော့အမှန်တိုင်းပြောရင် PSG ကပဲပွဲကိုဥဆောင်ကစားသွားတယ်ပွဲမတိုင်ခင်မှာကီလန်အမ်ဘပ်ပေကိုအသင်းဥက္ကဋ္ဌနာဆာအက်ကလာဖီနဲ့တွေ့ပြီးတော့2025တီစာချုပ်ချုပ်တဲ့အကြောင်းကိုအတည်ပြုခဲ့တယ်အဲ့အတွက်ကြောင့် PSG ကသူတို့ရဲ့စူပါစတာကိုနောက်ထပ်3နှစ်တက်တန်းတိုးနိုင်ခဲ့ပြီးတချိန်တည်းမှာပဲဆန်ဂျေတီလောက်ခလာစာအချိုးခံစားမှုတွေအများကြီးနဲ့တက်တန်းတိုးခဲ့တယ်ပွဲအတွက်မှာပဲအမ်ဘပ်ပေကတကယ်ကိုဒီလီဗာလုပ်ခဲ့ပြီးဟတ်ထရစ်သွင်းခဲ့သလိုဒါသူတို့ရဲ့ကစားမနေမာနဲ့အန်ဂယ်ဒီမာရီယာလည်းတကူသွင်းတယ်လီယိုမက်ဆီဖန်တီးပေးတဲ့သုံးလုံးကနေဒါနှလုံးကဒါအသုံးမချနိုင်တဲ့အခြေတလုံးကတော့ဒါဘယ်လိုပြောမလဲဂိုးရသွားတဲ့အတွက်မက်ဆီကဖန်တီးမှုတစ်ချေရတယ်ထုံးစံတိုင်းမက်ဆီကပြင်သစ်လိမှာဆိုရင်ဂိုးတိုင်တီးထွက်တာကတော့ပုံမှန်ဖြစ်ပြီးတော့ဒီမာရီယာသွင်းသွားတဲ့ဂိုးဆိုရင်သူကန်လိုက်လို့တိုင်တီးထွက်လာတာကနေအန်ဂယ်ဒီမာရီယာသွင်းလိုက်တယ်ဒီနေ့ဘဝမှာအန်ဂယ်ဒီမာရီယာကလည်းအမ်ဘပ်ပေရိုနဲ့တူခြေစွမ်းပြလို့သူ2015ခုနှစ်ကမန်ချက်စတာယူနိုက်တက်ကပြောင်းလာပြီးပဲရစ်ကိုရောက်လာတဲ့အထိအကောင်းဆုံးခြေစွမ်းပြပြီးသူ့ရဲ့နောက်ဆုံးပွဲမှာပြည်သက်တွေကိုတွင်းကိုနဲ့သူနှုတ်ဆက်သွားခဲ့တယ်။အန်ဂယ်ဒီမာရီယာအနေနဲ့ PSG မှာ9နှစ်ကြာစွမ်းဆောင်ခဲ့ခြေစွမ်းပြခဲ့ပြီးနောက်အမှတ်ပေးချန်ပီယံ5ချိန်မြောက်ရယူနိုင်ခဲ့ပြီးတော့အခုလက်ရှိဆိုရင် Juventus ကိုပြောင်းဖို့တော့တော်တော်လေးအချိန်ကြီးကောင်းနေ။ဒါတစ်ချိန်တည်းမှာပဲဒါ PSG ကအဲ့ပွဲကိုပြတ်နိုင်တဲ့အချိန်ဟိုဘက်ကစိတ်အထီးရနဲ့ non stop ပွဲမှာတစ်ဖက်တကူစီတေးကြတဲ့အတွက် good different ကြောင့် say stn ကလွတ်သွားပြီးတော့ဒါ match အသင်းကတန်းဆင်းသွားတယ်ဆိုတော့ပြင်သစ်မှာအခုလက်ရှိကျွန်တော်ပြန်ကြည့်တဲ့အခါမှာ lyon ကအဝေးကွက်မှာနိုင်တယ် monaco ကလည်းဒီ lens ကိုအဝေးကွက်မှာနိုင်ပြီးတော့ marseille ကတော့ strasbourg ကို၄ဂိုးပြတ်နဲ့နိုင်တယ်ဆိုတော့ကျွန်တော်ပြင်သစ်လိကတော့ထုံးစံတိုင်းပြီးဆုံးသွားတဲ့အချိန်မှာဒါဇယားထိပ်မှာတော့ paris saint germain က86မှတ်ဒီမာဆေးက87မူနာဝူက69နဲ့ဒီ3သင်းကချန်ပီယံလိဝင်သွားတယ်ပြီးတော့မှပဲအောက်ကဒီရန်စ်နဲ့ရန်စ်က66နဲ့ယူရိုပါလိနီးစ်က66နဲ့ယူရိုပါလိဖြစ်ပြီးတော့စထရာဘော့ကတော့ရှုံးသွားတော့သူတို့ကမပါတော့ဘဲနဲ့ယူရိုပါကွန်ဖရင့်စ်ဖြစ်သွားပြီးတော့ဒါကတော့ဒါပေါ့တန်းစင်းစုံထဲမှာတော့ဘော်ဒိုတန်းစင်းသွားပြီးတော့မတ်ကဒီဘော်ဒိုနဲ့အတူဒါအမှတ်တူနေပဲသူလည်းတန်းစင်းတယ်စိတ်အထီးရန်က32မှတ်နဲ့ဆိုတော့သူတို့ကပလေးအော့ဖ်ပုံစံဆက်ကံရမယ်ဆိုတော့ကီလီယန်အမ်ဘပ်ပေကပြင်သစ်လိမှာ29ဂိုးဖန်တီးမှု18ချိန်ရပြီးတော့ဘန်ယာတာက25ဂိုးဂိုးများသောသူတို့မှာဒုတိယရပြီးမက်ဆီကဖန်တီးမှုမှာ14ချိန်နဲ့ဖန်တီးမှုတတိယဒုတိယအများဆုံးရသူဖြစ်တယ်တခါစီးရီးဘက်ကိုကြည့်ရင်ဂျူဗန်တက်စ်နဲ့ဖီယိုတီနာတို့ကတည်းကပွဲမှာဖီယိုတီနာကဂျူဗန်တက်စ်ကို2ဂိုးပြန်နိုင်တယ်အဲ့ပွဲမှာလည်းဂျူဗန်တက်စ်ကအမှတ်မလို့တဲ့အချိန်မှာဖီယိုတီနာကဒီနေ့ပွဲအနိုင်ရရင်သူတို့ကယူရိုပါကွန်ဖရင့်စ်လိအနည်းဆုံးပပောင်ခွင့်ရမယ်ဒါကြောင့်လဲဖီယိုတီနာကပဲအနိုင်ရအောင်ကစားသွားပြီး2ဂိုးပြန်နိုင်တဲ့အချိန်မှာတစ်ဖက်မှာတော့လာဇီယိုနဲ့ဗီရိုနာ3ဂိုးစီတေးကြပြီးယူရိုပါလိနဲ့ကွန်ဖရင့်စ်လိကိုမျောလင့်နေတဲ့အတ္တလန်တာကအမ်ပိုလီကိုရှုံးသွားတယ်ဆိုတော့ဂျီနိုအာကလည်းဘိုရိုနာကိုရှုံးသွားတဲ့အချိန်မှာစီးရီမှာတော့အခုလောလောဆယ်မှာတန်းဆင်းသွားတာတော့ဗင်နီဇီးယားရဲ့ဂျီနိုအာရဲ့ဆင်းသွားပြီးတော့တစ်ဖက်ကကာကလီယာကီနဲ့ဒီဆာလမာနာတီနီတာနာဆိုတဲ့အသင်းနှစ်သင်းကတော့ထပ်ပြီးပြန်ရအောင်ပဲဂျာမန်ဘက်မှာအဘီလိုက်ဆက်နဲ့ဖရိုက်ဖတ်တို့ကန်ကြတယ်မထင်မှတ်ပဲနဲ့အစိုးရတွေကလိုက်ဆက်ကတယောက်ထုတ်ခံရတယ်ထုတ်ခံရတဲ့ဒါပထမပိုင်းမှာတော့မထုတ်ခံရဘူးဒါ HD Fryfet ကဥဆောင်ကိုသွင်းပြီးတော့မှ live set ကမိနစ်50ကျော်မှတယောက်ထုတ်ခံရတယ်အဲ့တယောက်ရုံနဲ့ပဲကစားနေရင်ကအန်ကူကူကချီပါကူပြန်သွင်းပြီးတော့မှ
မိနစ်60တွေပြီးအချိန်ပိုတွေရောက်သွားပြီးတော့မှဒါအချိန်ပိုမှနောက်ထပ်တယောက်ထပ်ပြီးထုတ်ခံရတယ်ဒါပေမဲ့လည်းပန်နတီအဆုံးဖြတ်ရောက်တဲ့အခါမှာတော့ RB Leipzig ကပန်နတီအဆုံးဖြတ်မှာနိုင်ပြီးတော့သူတို့ကဒါဂျာမန်ရဲ့ဂျာမန်ဖလားဖြစ်တဲ့ဂျာမန်ဖိုကေဖလားမှာချန်ပီယံဖြစ်တယ်အစောပိုင်းကန်တဲ့ပွဲမှာတော့ Ranger အသင်းကလည်းဒါဘယ်လိုပြောမလဲဒီနိုင်ပွဲရသွားတယ် Ranger ကလည်းဒါတစ်ဖက်က Hash အသင်းကို2-6ပြတ်နဲ့နိုင်တော့ Europa League ဘောလုံးပွဲမှာနိုင်ပွဲပျောက်ခဲ့ပြီးတော့ဒုတိယနဲ့ဂျင်းနဲ့ခဲ့တဲ့ Ranger အတွက်ဒါပြူရင်းဖလားဆူဖလားတလုံးရရှိခဲ့တယ်ဒါကဒီ Sunderland ကလည်း Weekend ကို2-6ပြတ်နဲ့ Playoff League 1 Playoff Final မှာနိုင်တဲ့အတွက် Sunderland အသင်းဟာလာမယ့်နှစ်မှာတော့ championship ပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ခွင့်ရမှာဖြစ်ပြီးတော့ဒါ Valencia က Celta Vigo ကို2-6နဲ့နိုင်သွားတာပါဒါကတော့မနီညာကကစားခဲ့တဲ့ပွဲပေါ့ Kylian Mbappe hat-trick တွင်တဲ့ရာသီပိတ်နောက်ဆုံးတဲ့အသင်းကိုနှုတ်ဆက်သွားတဲ့ Angel Di Maria တကူတွင်တဲ့ Neymar တကူတွင်ပြီးတော့ Messi တကူဖန်တီးပေးတယ်တစ်ဖက်မှာတော့ဒါကျွန်တော်တို့ Club Hound Premier League Club Hound Sunderland ဒုတိယအကြိမ်ဒါ championship ကိုပြန်လာနိုင်ပြီဖြစ်ပြီးတော့ဒါနောက်ထပ်စစ်ဝင်စားစရာပွဲစဉ်ကိုဆက်ပြီးကြည့်အောင်ပါအားလုံးကျေးဇူးတင်ပါဗျအရေးတော်ပုံအောင်ရမည်